ဒီတို့ကိုယ်တိုင်ရွေးချယ်ပြီးသာဝတိဖြစ်သောစောင့်သိကဲ့သောဖြူစင်ခြင်းနာခံခြင်းနှင့်ဆင်းရဲခြင်းဂရိတ္တစာတို့ကိုတို့သည်ဘဝသက်တာတစ်လျှောက်လုံးတွင်ဘုရားရှင်ဤကိုကြီးဆောင်မရမှုဖြင့်ဖြစ်စောင့်တည်ရာအသိရှိကြပါသည်လော Virgo respice mater et species. ပြန်ခဲ့တာသမီးအတွက်အလုံးလုံးပေးခြင်းနဲ့အစီခံခြင်းနဲ့ဆိုတဲ့စိတ်ဓာတ်နဲ့ဒီသီလရှိဖြစ်လာခဲ့ခြင်းဖြစ်ပါတယ်။သင်ဒီလောကကိုကုစုဆိုင်တာဒီခံရသူကြောင့်ဒီကုစုဒီသင်ကိုနေစဉ်မပြတဲ့ဒိဋ္ဌိပါဘုရား။ဆင်းရဲခြင်းတွေဆန်တဲ့ပတ်သက်ပြီးတော့ကျမတို့အမွေရတဲ့ပြည့်စုံစာတွေဖြစ်စေကျမတို့ကိုယ့်ကိုယ်ဖြစ်စေကိုယ့်ရဲ့မိသားစုအားလုံးဆုံးလုပ်ရမှာဖြစ်
ါတယ်ကျမတို့ပြုလို့ရမှာကျမတို့တောင်းဖို့ရှိပါတယ်အစီအခံရတဲ့အတွက်ကျွန်မကိုယ်ကျွန်မအရာကိုယ်ယူပြီးကြည့်ဖြစ်နေပါတယ်